ရှမ်းပြည်နယ်တာချီလိတ်မြို့စမ်ဆိုင်ကရက်ကွက်ပုံလို့လန်းအပိုင်းစလိန်အမိုက်ပုံကွက်တဲ့အတွင်းမှာလမ်းပိတ်ကအရက်ဆိုင်နဲ့ဂိမ်းကုန်တွေဖွင့်ပြီးမွေးရစေဝါရောင်းဝယ်နေသူတွေကြောင့်မြေခွက်ပိုင်တွေနဲ့အနီးအနားမှာနေထိုင်သူတွေအနေနဲ့လုံခြုံမှုမရှိဘဲစိုးရိမ်နေရတယ်လို့ဒေသခံတွေစီကသိရပါတယ်။အပိုင်းစလိန်အတွင်းကမြေခွက်ပိုင်ရှင်အများစုဟာမြေခွက်ရိုက်ထားပြီးမဲ့နေအိမ်ဆောက်လို့နေထိုင်ထားတာမရှိသေးတာကြောင့်ဗျံကြကျူးကျော်တွေကနေအိမ်လမ်းကြားတွေကိုပိတ်ကာတဲထိုးနေထိုင်ပြီးအရက်ဘီယာဆိုင်နဲ့ဂိမ်းကုန်တွေဖွင့်ထားကြတာဖြစ်ပါတယ်။မြေပိုင်ရှင်တွေကသွားရောက်ဖယ်ရှားခိုင်းတဲ့အခါမှာဖယ်ရှားပေးခြင်းမရှိဘဲလူမိုက်နဲ့ဈေးသမားတွေကပြန်လည်ရန်ပြုမှုတွေရှိနေတယ်လို့လည်းဒေသခံတွေကပြောပါတယ်။အဲ့ဒီပိုင်းကမြေခွက်တွေပဲရိုက်ထားကြတာလူမနေကြတော့ကျူးကျော်တွေကတဲတွေထိုးပြီးဝင်နေကြတာပါ။ဆေးရောက်တဲ့သူတွေလူရန်ကားတွေနဲ့ဆိုတော့အတော်လေးမလုံခြုံဘူး။အကွက်ပိုင်ရှင်တွေကလည်းမပြောရဲကြဘူး။ရက်ကွက်လူကြီးတွေကလည်းမတားကြဘူး။အဲ့ဒီစေးသမားနဲ့ဆေးရောက်တဲ့သူတွေကရဲသတင်းပေးအင်ဖော်မာတွေလို့လည်းကြားတယ်။ရေချောင်းမေးဆိုရင်သူတို့မြေအပိုင်လိုအပင်ဆိုင်တဲထိုးပြီးနေကြတာလို့မြေခွက်ပိုင်ရှင်တို့ကပြောပါတယ်။ဒီနေရာမှာကျူးကျော်နေထိုင်သူအများစုဟာပြည်ရင်းအနေနဲ့ရက်ကနေရွှေ့ပြောင်းရောက်ရှိလာသူတွေဖြစ်ပြီးအမိုက်ကောက်သူကြာပန်းလောက်ကင်သူနဲ့မွေးရစေဝါလက်လီရောင်းချသူတွေဖြစ်တယ်လို့လည်းသိရပါတယ်။2021ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းတာချီလိတ်မြို့မှာအလောက်ကိုင်းရှားပါမှုနဲ့စစ်ဘေးသင့်မှုတွေကြောင့်ရွှေ့ပြောင်းအခြေချသူများပြားလာပြီးခိုးဆိုးလူနိုင်လှုပ်ဆောင်သူတွေနဲ့မွေးရစေဝါသုံးဆွဲသူတွေလည်းပိုများလာသလိုနေအိမ်ဖောက်ထွင်းမှုနဲ့ဆိုင်ကယ်ခိုးယူခံရမှုတွေကလည်းနေ့စဉ်နီးပါးဖြစ်ပွားနေတယ်လို့ဒေသခံတွေစီကသိရပါတယ်။